ဒီနေ့အခန်းဘယ်လောက်လဲဆိုတော့အခန်း49နော်ဒိုင်းယွန်းကျူဖြူကဒိုင်းယွန်းကျူဖြူကဗာတရားမှာလဲဆိုတော့ခေးဖို့နဲ့ပတ်သက်တာကိုသင်run shoot မှာသွားကြည့်ရလို့ရှိရင် run shoot နံပါတ်1မှာခေးကိုဆိုပြီးတက်ထားတွေ့တယ်နော်အဲ့ဒီခေးကိုဆိုတဲ့အတိတ်ကမှာလဲဆိုတော့ရင်းကြီးသုံးတဲ့အသုံးလုံးကိုပြောတာနော်ခေးကိုဆိုတဲ့အတိတ်ကရင်းကြီးနဲ့ပြောတဲ့စကားလုံးခေးကိုကရင်းကြီးနဲ့ပြောတာဆိုပုံမှန်ပြောတဲ့စကားလုံးမဟုတ်ဘဲနဲ့ပုံမှန်ပြောနေကြတဲ့ပို့ပြောမှာနော်ရင်းကြီးပြောတာပေါ့ခေးကိုသုံးတဲ့နေရာမှာဘယ်နေရာဘယ်လိုနေရာမှာသုံးရလဲဆိုတော့သုံးမျိုးသုံးရတယ်နော်ဘာလဲဆိုတော့ကိုယ်နဲ့စကားပြောမဲ့တစ်ဖက်လူကကိုယ့်ထက်ဥမာအလုပ်ထက်ဆိုကိုယ့်ရဲ့စီနီယာကြတာတော့နော်ပြီးကိုယ့်ထက်ယာထူးကြီးတာပြီးလို့ရှိရင်ကိုယ့်ထက်အသက်အားဖြင့်ကြီးတာနော်ပြီးကိုယ့်ထက်ဂုဏ်ဝါးဖြင့်ကြီးတာပေါ့နော်အဲ့လိုမျိုးလူတွေနဲ့ပြောမယ်ဆိုရင်လည်းဒီခေးကိုသုံးပြီးပြောရတယ်နော်အဲ့လိုမဟုတ်ဘဲနဲ့နောက်တစ်ခုကဘာလဲဆိုတော့အသက်ကတော့ကိုယ်နဲ့အတူတူပဲဒါမှမဟုတ်ကိုယ့်ထက်အသက်လည်းငယ်ငယ်ပဲဒါပေမဲ့လို့အဲ့လူနဲ့ကိုကခုမှပထမဦးဆုံးတွေ့တဲ့အခါပထမဆုံးစတွေ့ရလူပြီးကိုယ်နဲ့သိရင်းနှီးတဲ့လူနော်ဒါမျိုးလူတွေနဲ့ပြောရဲဆိုတော့လေခေးကိုအသုံးပေးရတယ်နောက်နံပါတ်3ခုမြောက်ကဘာလဲဆိုတော့ဒီလူတယောက်နဲ့တယောက်စကားပြောတဲ့အပြန်အလှန်စကားပြောမှာဘာရှိလဲဆိုတော့ uchikawa နဲ့နော် sotokawa ဆိုတာရှိနော် uchi no hito ဆိုတာရှိပဲပြီးရင် soto no hito ဆိုတာရှိပဲအဲ့တော့ uchi no hito ဆိုတာအပြန်အလှန်စကားပြောနေတဲ့လူနှစ်ယောက်အပြန်အလှန်ပြောရထားတာပြောရဲဆိုကိုကပြောနေရဆိုရင်ပြောတဲ့လူရဲ့ဒီမိသားစုတွေရောနော်ပြောတဲ့လူရဲ့မိသားစုပြီးရင်ပြောတဲ့လူအလုပ်လုပ်တယ်ဆိုတော့အဲ့အလုပ်ကလူတွေနော်ပြောတဲ့လူရဲ့ကုမ္ပဏီကလူတွေရောအဲ့လူတွေက Uchigawa no Hito Uchi no Hito ပေါ့နော်နောက်ထောင်နေတဲ့လူရှိရနောက်ထောင်နေတဲ့လူရဲ့မိသားစုတွေနောက်ထောင်နေတဲ့လူရဲ့ကုမ္ပဏီကလူတွေကဘယ်လိုလဲဆိုတော့ Soto no Hito Soto Gawa လို့ခေါ်တယ်ပေါ့စကားပြောတဲ့လူနှစ်ယောက်အပြန်လည်းပြောတဲ့နေရာမှာအဲ့ပြောတဲ့လူကနော်သူကိုယ်တိုင်မဟုတ်ဘဲနဲ့ဒီသူ့ရဲ့မိသားစုအကြောင်းပြောမယ်သူ့ရဲ့ကုမ္ပဏီကလူအကြောင်းပြောမယ်ဆိုရင်ဘာလဲဆိုတော့အဲ့အချိန်မှာနော်ကိုယ့်ထက်အသက်ကြီးရဲ့လူအကြောင်းပြောမယ်ကိုယ့်ထက်ရာထူးကြီးရဲ့လူအကြောင်းပြောတယ်ဆိုရင်တောင်မှပဲဘာလဲဆိုတော့ဒီခိဖို့မသုံးရအောင်နော်ဒါလေးကမသုံးရမယ့်ဟာလေးဘာလို့လဲဆိုတော့ကိုယ့်ထက်အသက်ကြီးဥမာကိုအထက်ကစီနီယာအကြောင်းကိုပြောတယ်ပေါ့နော်သူများနဲ့ပြောတယ်ဘယ်သူနဲ့လဲဆိုတော့တခြားကုမ္ပဏီကလူနဲ့တခြားကုမ္ပဏီကလူနဲ့ကိုကုမ္ပဏီကကိုယ့်ရဲ့အထက်လူကြီးအကြောင်းကိုပြောတယ်ဆိုရင်လည်းအဲ့ချိန်မှာလည်းခေကောသုံးလို့မရအောင်နော်ဘာလို့လဲဆိုတော့သူများကုမ္ပဏီကလူနဲ့ပြောတာဖြစ်တဲ့အတွက်ကြောင့်မလို့ကိုကုမ္ပဏီကလူကကိုယ့်ရဲ့စမ်းပိုင်းနော်ကိုယ့်ရဲ့စီနီယာကိုဘယ်လိုမှတ်ရမလဲဆိုတော့ Uchino Hito လို့ပဲမှတ်ရမယ်Uchino Hito ဆိုတော့ကိုနဲ့ဆိုင်တော့အဲ့ချိန်မှာခေကောတော့သုံးလို့မရအောင်ပေါ့နော်ဆိုတော့နော်ဟီတိုဆိုသူများကုမ္ပဏီကလူသူများကုမ္ပဏီကစမ်းပိုင်းသူများကုမ္ပဏီကဝန်ထမ်းအကြောင်းပြောရကြမှာပဲခေကိုအသုံးပဲဒါကြသူ့ရဲ့အသုံးပြုပုံသုံးမျိုးဒီမှာသတိထားမယ်သုံးချက်နော်ခေကိုပြောတဲ့နေရာမှာဆိုရင်သူကအမျိုးအစားပဲနေလို့ရှိမှလည်းသူလည်းပဲအမျိုးအစား3မျိုးရှိမယ်နံပါတ်1ကဘာလဲဆိုတော့စွန်ခေကိုစွန်ခေကိုအမှန်မှာတမလဲအခုအခန်း49မှာတင်မှာစွန်ခေကိုတင်မှာနော်စွန်ခေကိုအလေးပဲကြပါလဲဆိုတော့လူညအပြန်လဲစကားပြောရဲဆိုရင်တစ်ဖက်လူကိုနော်နားထောင်နေတဲ့လူတစ်ဖက်လူကိုမြင့်ပြီးပြောတာရင်းကြီးနဲ့ရင်းကြီးနဲ့အဲ့လူကိုနော်နားထောင်နေတဲ့လူကိုကလေးစားပါတယ်ဆိုရင်လေးစားမှုကိုပြတဲ့အနေနဲ့ပြောတာနော်အဲ့တော့ဘာလဲဆိုတော့သူကတစ်ဖက်လူကိုမြင့်ပြောတာအဲ့ဒါစွန်ကီကိုနော်အဲ့ဒါအခုဒီခန်း49မှာတင်မှာစွန်ကီကိုတင်မှာနောက်တစ်ခုကဘာလဲဆိုတော့ခန်းကျော်ဟောနော်ခန်းကျော်ကိုလို့ခေါ်တာရှိခန်းကျော်ကိုကကြမှာလဲဆိုတော့ကိုယ့်ကိုနှိမ့်ချပြောတာနဲ့သူလည်းပဲဗာလဲဆိုရင်ကြီးပြောတာပဲရင်ကြီးနဲ့ကိုပါကိုနော်ကိုပါကိုနှိမ့်ပြောနှိမ့်ချပြောတာပေါ့နော်သူလည်းပဲဗာလဲဆိုတော့တစ်ဖက်လူကိုလေးစားတာကိုပြတာပဲဒါပေမဲ့ဒီမှာကျတော့ဗာလဲဆိုတော့အသုံးတော့ကိုကနှိမ့်ချပြောတာဖြစ်သွားတယ်နော်စွန်ခေကကြတစ်ဖက်လူကိုမြင့်ပြောတာဖြစ်သွားတယ်အဲ့တော့စွန်ခေကအခု49မှာတင်မယ်ခန်းကျော်ကိုဆိုတာကျတော့အခန်း50မှာတင်မယ်ဟာနောက်ခေကောနောက်တစ်မျိုးရှိသေးတယ်ခေကောနောက်တစ်မျိုးကဗာလဲဆိုတော့တိန်းနေကောအဲ့နံပါတ်3ကဘာလဲဆိုတော့တိန်းနေကောတိန်းနေကောဆိုတာဘာလဲဆိုတော့ N5 မှာတင်ခဲ့ရတဲ့နော် N5 level မှာတင်ခဲ့ရတယ်ဘာလဲဆိုတော့ mass တို့
masan တော့အညင်းဆိုရင် masan တော့အတိတ်ဖောင်ဆိုရင် mashta တော့အတိတ်ကမှအညင်းဆိုရင် masan deshta တော့အဲ့ဒီအကုန်လုံးကတိန်နေကိုနော်ဒီတိန်နေကိုလည်းပြောလဲပဲဒါအော်ရင်းကြီးပြောနေရပါလားလို့သိရပါတော့အဲ့တော့ခိကောသုံးမျိုးထဲမှာဘယ်ဟာအလွယ်ဆုံးလဲဆိုဒီတိန်နေကိုအလွယ်ဆုံးနော် subject ကိုလုံး masan mashta masan deshta ဆိုအဲ့တော့ဒီတိုင်းပဲရိုးပဲပြောရတယ်တိန်နေကိုဖြစ်တယ်ခိကိုဖြစ်တယ်ကိုသတ်မှတ်တယ်နော်ဒါပေမဲ့ဒီအပေါ်ဆွန်းကိန်းကိုတွေခန်းကျုံကိုတွေကိုကသူမှန်ကန်သုံးနိုင်တော့အကောင်းဆုံးပေါ့ဆွန်းကိန်းကိုခန်းကျုံကိုမသုံးနိုင်ဘူးဆိုတော့မှပဲတိန်နေကိုလောက်နဲ့သုံးနေဆိုရင်ကိုဒီလူကစကားပြောရင်ကြည့်ပါလားလို့တစ်ခါသတ်မှတ်တယ်အဲ့တော့အခုကဘာတက်မှလဲဆိုဆွန်းကိန်းကိုတက်မှာနော်အဲ့တော့ဆွန်းကိန်းကိုပြောင်းမပြောင်းနေရှိတယ်သူကနော်အဲ့တော့ဆွန်းကိန်းကိုရဲ့ပထမဦးဆုံးကဘာလဲဆိုတော့ verb ကိုဆွန်းကိန်းကိုပြောင်းနော်ဒီဦးဆုံးပြောင်းမှာပါလဲဆိုတော့ verb ကိုပြောင်းမယ်အဲ့ verb တွေကိုဆွန်းကိန်းကိုပြောင်းကြလို့ရှိရင်သူကအရင်ဦးဆုံးကဘာမျိုးစားရှိလဲဆိုတော့ ukemiki verb ဆိုတာရှိရင်နောက်ဟုတ်ရှိအခန်းစလောက်မှလည်းမသိဘူး ukemiki ဒီထိုင်ရတဲ့လူနော် passive voice ဆိုတာသိနေအဲ့ ukemiki ပြောင်းလိုက်ရင်သူကဘာဖြစ်သွားလဲဆိုတော့ဆွန်းကိန်းကိုဖြစ်သွားတယ်နော်တစ်ဖက်လူကဒါရင်းစည်းနဲ့ပြောနေရပါလားဆိုပို့ပဲဖြစ်သွားတယ်အဲ့တော့ ukemiki ပြောင်းနေရဟိုအရှိမှသိခဲ့တယ်ဘာလဲဆိုတော့ must ဆိုရင် must နဲ့ဆုံးတဲ့ message ရှိက e လိုက်ရအတန်ကိုဘာပြောင်းမှလဲဆိုတော့ r line ပြောင်းပြီး re must ပေါင်းတာနော်ဒါ group 1 verb တွေအဲ့တော့ I must ဆိုရင် our re must ဖြစ်မယ်ပေါ့နော်ခါခိမဆိုရင်ခါခါရဲမှာနော်ဒါ group 1ဟိုမှာ okay မိခိပြောင်းတာနောက် group 2ကဘာရှိမလဲဆိုတော့ must ကိုပြုတ်လာရဲ must ပေါင်းတာနော် must ပြုတ်တယ်ပြီးရပါလဲဆိုတော့လာရဲ must ပေါင်းလိုက်တယ်ဒါပဲမဆိုရင်ဒါပဲလာရဲ must နော်တေခါခဲ must ဆိုရင်တေခါခဲလာရဲ must ဆိုပြီးဖြစ်သွားမယ်ပေါ့group 3ကျတော့ခိုတာရဲ must ပြီးရင်စာရဲ mustစာရဲ must ဒါ ukemiki ရင်တော့ပြောင်းခဲ့တာအဲ့ ukemiki verb နဲ့ထည့်ပြပြောလိုက်တယ်ဆိုတော့ဒါရင်းစည်းပြောတဲ့ပုံဖြစ်သွားတယ်ဥပမာတတိကနော်တတိကတခြားကုမ္ပဏီကလူနဲ့10နာရီမှာတွေ့မယ်ဆိုတော့ I must သုံးလို့မရတော့ဘူးရိုး I must verb ကိုသုံးလို့မရတော့ဘူးဒီ ukemiki ပြောင်းထားတယ်ဆွန်ကင်းကိုပြောင်းသုံးပေးရတယ်နော်အဲ့ကြတော့ဖြစ်သွားတယ်ဆိုတော့ hour ထဲမှာဖြစ်သွားတယ်နော်ဘာလို့လဲဆိုတော့တတိဆိုတော့ကိုကုမ္ပဏီကတတိဆိုတော့ရင်းစည်းလေးစကားပြောရမယ်အထင်မှာပါသွားပြီအဲ့တော့ hour ထဲမှာဖြစ်သွားတယ်တတိက report ရေးရဆိုရင်လည်း khaki must သုံးလို့မရဘူးခါထဲမှာဆိုတော့ ukemiki verb ကိုပြောင်းပေးရတယ်နော်တတိကစားတယ်ကိုယ့် senior ဥပမာမနက်စားတယ်ဆိုရင်လည်း senior ကိုကိုဟန်ကိုတာရဲမှာဆိုတော့သုံးလို့မရတော့ဘူးတာပဲတာရဲမှာဆိုတော့ပြောင်းသုံးပေးရတယ်နော်ကိုအထက်က senior မို့လို့အဲ့လိုပဲ kimas ရှိမှဆိုရင်လည်းခိုတာရဲမှာစာရဲမှာဆိုပြီးတော့ဆွန်ကင်းကိုပုံစံမျိုးနဲ့သုံးပေးရတယ်ပြောင်းသုံးပေးရတယ်နော်ဒါကြောင့်ဘာလဲဆိုတော့ verb form မှာ verb ကိုဆွန်ကင်းကိုအပြောင်းခြင်းရင်ပထမဦးဆုံးပြောင်းနေရပါလဲဆိုတော့ ukemiki ပြောင်းလိုက်တယ်အဲ့ဆိုရင်သူကဆွန်ကင်းကိုဖြစ်သွားတယ်ပေါ့နောက် verb ဖြစ်နောက်တစ်မျိုးနောက်တစ်မျိုးကကြပါလဲဆိုတော့အဲ့ verb ကိုပဲဆွန်ကင်းကိုပြောင်းမှာအဲ့တော့ဘာလုပ်မှာလဲဆိုတော့သူက verb ကိုရှေ့က o ထည့်မယ်I U ကို o ထည့်မယ်ပြီးရင်အဲ့ဒီ verb မှာသူကနောက်ဆုံးမှာ must နဲ့စုံတယ်မို့လားအဲ့ဒါဆိုရင်သူက verb ကို must ဖြုတ်လိုက်တယ်နော် must မထည့်ဘူးပြီးရင်နောက်ကဘာပေါင်းမှာလဲဆိုတော့ need နာဒီ must ပေါင်းမှာနော်အရှိက o ထည့်မယ်ပြီးရင် must ဖြုတ်မယ်ဖြုတ်ပြီးလို့ရှိရင်နောက်ကကြပါလဲဆိုတော့ need နာဒီ must ပေါင်းမှာအဲ့တော့ဒီအခုနံပါတ်1ဒီဘတ်တန်းကဘာလဲဆိုတော့ခုနအပေါ် ukemiki ပုံစံမျိုးနဲ့ခိန်းကိုသုံးတာထက်သူကပိုရင်ကြီးနော်သူကခုနတစ်ထပ်ပိုးပြီးရင်ကြီး ukemiki verb တဲ့ဒီ o verb need နာဒီ must ဆိုတာပိုရင်ကြီးသွားတယ်ခိန်းကိုတွေမှာလည်းသူကသူ level ရရှိတယ်ပေါ့နှစ်ကတစ်ထပ်ပိုရင်ကြီးတယ်အဲ့တော့ဒါပေမဲ့သူတခုချွင်းချက်ရှိရမှာလဲဆိုတော့ group 3 verb တွေဆိုရင်သုံးလို့မရအောင်နော်ဒီ o verb ပြီးရင်နိနာရိမဆိုတာပတ်တန်းပါလေတော့ဒီ group 3 verb တွေဆိုရင်သူကသုံးလို့မရအောင်အဲ့တော့ဥပမာ nemas တို့နော် nemas တို့ mimas တို့
message ရှိမှာဒီအတန်ဟီရာကနာအတန်တစ်လုံးနဲ့ပဲရှိရ buff တင်နေတာ group 3 buff တွေဆိုဒီ pattern သုံးလို့မရအောင်အဲ့တော့ o နဲ့ ni နာရီ mask တို့ o mini နာရီ mask တို့ဒါမျိုးတွေသွားတော့လို့မရအောင်ပေါ့နော်ဒါလေးရသူ့ရဲ့ချွင်းချက်အဲ့ဥမာရှာချိုးကနော်ရှာချိုးကပြန်သွားတယ်ရှာချိုးကခါအဲ့ဒီ mask လို့ရိုးသုံးလို့မရတော့ဘူးအဲ့တော့ရှာချိုးကိုစွန်းကိတ်ကိုပြောင်းသွားရတော့မယ်အဲ့တော့ခါအဲ့ဒီ mask ဆို buff ကိုကြည့်လိုက်တော့သူက group 3 မဟုတ် group နော် group 1အဲ့တော့သူ့ကိုပြောင်းမယ်ဆိုတော့အရှိမပါထည့်ပလိုက်ဆိုတော့ o ထည့်ခါအဲ့ဒီ mask ကိုမှာ mask လုပ်တော့ o ခါအဲ့ဒီအနောက်ကနိနာရီ mask ပေါ့နော်နိနာရီ mask o ခါအဲ့နိနာရီ mask နော်ဒါဆိုရင်တတိယအိမ်ပြန်သွားပါတယ်စာချောဝ o ခါအဲ့ဒီနိနာရီ mask ဒါမှ mask တက်လိုက်တာလို့ရတယ်နာရီ mask တက်လို့လုပ်လို့ရတယ်နော်ပြန်သွားခဲ့တယ်ဆိုရင်နာရီ mask တက်ပါအဲ့ရှာချောအပြင်ထွက်သွားတယ်ဆိုရင်ရှာချောဝတေခါခဲတုကိုဒီပတ်တန်ပြောင်းမယ်ဆိုရင်ဒေခါခဲနီနာရီစာချောဝ o တေခါခဲနိနာရီ mask တက်ဖြစ်သွားမယ်နော်အရှိက o ထည့်မယ်ပြီးရင်ဒေခါခဲ mask ရဲ့ mask ကိုဖြုတ်တယ်ဖြုတ်တော့ဒေခါခဲအနောက်ကနိနာရီ mask ပေါ့နော် o ဒေခါခဲနိနာရီ mask တက်နာရီ mask နော်ဒါပါလဲဆိုစွန်ကီကွယ်ပြောင်းမပြောင်းနေတစ်မျိုးဘတ်ကိုမှစွန်ကီကွယ်ပြောင်းတာနော်နောက်အဲ့ဒီဘတ်ကြီးရဲ့နောက်ထပ်စွန်ကီကွယ်ပုံစံတစ်မျိုးကဘာရှိသေးရလဲဆိုတော့တုတ်ခုပဲသနာဤခတာလို့ခေါ်တာအဲ့တုတ်ခုပဲသနာဤခတာကြခုနအဘောလို့ okay မိခင်ဘတ်လည်းမဟုတ်ဘူး။ o ဘတ်နိနာရီမှာလည်းမဟုတ်ဘူး။သူကဘာလဲဆိုတော့အဲ့နောက်ကဟိုထဲမှာချက်ခဲ့ကိုကြီးထဲမှာချက်ခဲ့နော်။ဥမာ ikimas ikimas kimas imas ဆိုရင်သူတို့ရဲ့တုတ်ခုပဲသနာဤခတာဘာလဲဆိုတော့ irashaimas စာချောဝဂျီမူရှောနိ irashaimas အဲ့ဒီမှာစာချောဝဂျီမူရှောနိ imas လို့တော့သုံးလို့မရဘူး။နော်စာချောဖြစ်တဲ့အတွက်ကြောင့်မလို့ဒီ irashaimas ဆိုတဲ့အတုံးတော့သုံးပြရတယ်။ဒါလေးတွေကဘာလဲဆိုတော့တုတ်ခုပဲသနာဤခတာလို့ခေါ်တယ်ပဲနော်။ဒါသူတို့ကအလွတ်ကျရတဲ့ဟာတွေသူတို့မှာ grammar pattern ရလို့မရှိဘူးနော်။နောက်တစ်ခုကဥမာ tabemas nomimas tabemas nomimas ရဲ့တုတ်ခုပဲသနာစွန်ကေကိုကဘာလဲဆိုတော့ meshiakarimas နော်ဒါအနောက်မှာချက်ခဲ့မရှိအာကာရီမတ်ဆက်ချောဝါကောဟာကိုမရှိအာကာရီမတ်ဆက်ချောဝါမီဇူကိုမရှိအာကာရီမတ်နော်ဒါမျိုးတော့ရတယ်ပေါ့နောက်တစ်ခုကဘာလဲဆိုတော့ emas နော်ဆက်ချောဝါဗာလဲဖတ်ပြောကို emas ဆိုသုံးလို့မရတော့ဆက်ချောဝါပြောရဖြစ်တယ်ဘာတော့မလဲဆိုတော့ osha emas ပေါ့နော်ဒါ emas ရဲ့တစ်ခုပဲစနာဤခတာခေကိုသုံးခေကိုပေါ့နော် osha emasနောက်ရှိတဲ့ emas ရှိတဲ့ imas ဆိုတာဗာလဲဆိုရှိဒီမတ်ကနေလာတည်တယ်ဆိုတာဟာနေလာတာပေါ့နော်ရှိတဲ့ imas ဆိုတော့လဲစာချောဝါရှိတဲ့ imas ကစာချောဝါရှိတဲ့ imas သုံးလို့မရဘူးသူကဘာတော့မလဲဆိုတော့ Gaussian G test ကိုသုံးရအောင် Gaussian G test ပြီးရင် mimas ဆိုရင်လဲစာချောဝါ report ကို mimas လုပ်လို့မရဘူးစာချောဝါ report ကို Gaussian နိနာရီ mas ဖြစ်သွားတယ်သူကGaussian နိနာရီ mas နော်အဲ့ဒါတွေကအလွတ်ကျရမှာဟာနော်တုတ်ကုပဲသနာဖြစ်တဲ့အတွက်ကြောင့်မလို့သူ့မှာဖောင်ပြောင်းနေပုံစံမရှိဘူးသူကဒါအမြဲတမ်းအလွတ်ကျမယ်ဟာအဲ့တော့ Kuren mas မပေးတယ်ဆိုတော့လည်းသူကဘာဖြစ်သွားလဲဆိုတော့ Kuda sai mas ဖြစ်သွားတယ်နော် Kuda sai mas အဲ့ဒါဒီ verb ကြီးက mas နဲ့ဆုံးတဲ့ verb ကြီးဖြစ်တဲ့အတွက်ကြောင့်မလို့သူတို့ကနောက်ကတခြား grammar ဖောင်ပြောင်းချင်ပြောင်းလို့ရတယ်နော်တဲ့ဖောင်ပဲပြောင်းနိုင်ဖောင်ပဲပြောင်းပြီးရင်ဘာလဲနခတဖောင်ပဲပြောင်းကြိုက်တဲ့ grammar ဖောင်ပြောင်းလို့ရတယ်ဒါပေမဲ့ချွင်းချက်တစ်ခုရှိရပါလဲဆိုတော့ irashai mas ရဲ့ဒီအပေါ်ဆုံးက irashai mas ရဲ့ပြီးရင် nasai mas မပါဘူးခင်ရှိမတ်နော် nasai mas ကဘယ်ရလာလဲဆိုရှိမတ်ကနေလာတာပြုတ်လို့ဒီကနေလာတာအဲ့တော့ရှိမတ်ဆိုရင်ကြတော့တကုပတနာစင်ကီကောပါလဲဆိုတော့ nasai mas အဲ့တော့နောက်ထပ် grammar ဖောင်ပြောင်းနေတယ်ဆိုရင်ကြတော့ irashai mas ရဲ့ nasai mas ရဲ့နော် nasai mas ရဲ့နောက်တစ်ခုကပါလဲဆိုတော့ kudasai mas ရဲ့ဒီသုံးမျိုးကပုံမှန်ဆိုရင်ဒီမှာ nasai mas ပေါ့လား nasai mas ကိုနိုင်ဖောင်ပြောင်းမဲ့ထားပါတော့နိုင်ဖောင်ပြောကြတယ်ဆိုရင်ပုံမှန်ထုံးစံနဲ့ပြောင်းနေတိုင်းဆိုရင်ဤရတယ်ဘာဖြစ်မှာလဲဆိုတော့ဝဖြစ်သွားမှာနာဆာဝနိုင်ဆိုဖြစ်သွားမှာဒါပေမဲ့ဒီမှာအဲ့လိုမဟုတ်ဘူးဒီတခုပသနာစွန်ကေးကောမှာကြတော့
အခုဒီသုံးမျိုးကိုတခြားဖောင်ပြောင်းခြင်းနေဆိုရင်ဘာလုပ်ရမှာလဲဆိုတော့သူကဘာလဲဝမဖြစ်ပဲ ra ဖြစ်တယ်နော်နှလုံးဒါဆိုသုံးလုံးနော်ဒီသုံးလုံးကချွင်းချက်အဲ့တော့သူတို့နိုင်ဖောင်ပြောင်းခြင်းဘာဖြစ်တော့မှာလဲဆိုတော့နာစာရာနိုင်လို့ဖြစ်တယ်နာစာရာနိုင်တက်ဖောင်ပြောင်းခြင်းတက်ဖောင်ပြောင်းခြင်းလည်းအဲ့လိုပဲနော်အဲ့တော့တက်ပဲပြောင်းနောက်ပဲပြောင်းပေါ့နော်ဘယ်ဖောင်ပဲပြောင်းသူကတကယ်လို့လားဒီဘက်3ခုရဲ့ဖောင်တခြား grammar ဆက်ချင်နေဆိုရင်တကယ်လို့ wa ဖြစ်ရမယ်နေရတယ်ဆိုရင် wa မဖြစ်ဘူးနော်အခု9ဖောင်ဆိုတော့ wa 9ဖြစ်ရတာမှာဒါပေမဲ့ wa မဖြစ်ဘူး ra 9ဖြစ်သွားတယ်နာစာရာ9အဲ့အပေါ်ခူဒါဆိုင်မဆိုလည်းဘာဖြစ်လဲဆိုတော့ခူဒါစာဝါ9မဖြစ်ဘူးခူဒါစာရာ9ဖြစ်မယ်နော်ခူဒါစာရာ9အပေါ်အီဒါရှားမဆိုလည်းအီဒါရှားဝါ9မဖြစ်ဘဲနဲ့မဖြစ်ပါနဲ့ဆိုတော့အီဒါရှားရာ9ဖြစ်မယ်နော်အဲ့ဒါလေးချွင်းချက်မှတ်ထားပြီကျန်တဲ့ဘက်ဖြေကချွင်းချက်မရှိဘူးသူကသူသုံးစံအတိုင်းပဲနော်ဟိုအရှိမသင်ခဲ့တဲ့အတိုင်းပဲပြောင်းသွားလိုက်အောင်ပဲဒါဘက်ပေါ်မှာစွန့်ခီးကိုပြောင်းမပြောင်းဘူးပေါ့နောက်အဲ့ဘက်ပေါ်မှာစွန့်ခီးကိုပြောင်းလိုက်တယ်နော်နောက်ထပ်နံပါတ်4ကဘာလဲဆိုတော့အဲ့တော့ verb ကိုစွန့်ခီးကိုပြောင်းမယ်ဆိုရင်အရှိကနေ o ထည့်တယ်နောက် o ထည့်ပြီးလို့ရှိရင် verb လာတယ်ပြီးရင်အဲ့ verb ကဘာလဲဆိုတော့ must ကိုဖြုတ်တယ်နော်ခုနအပေါ်မှာပြီးရင်နောက်ကနိနာရီ must လာခဲ့တယ်ဒါက verb ရဲ့စွန့်ခီးကိုကိုကြပါလဲဆိုတော့ o verb must ကိုဖြုတ်တယ်ဖြုတ်ပြီးရင်နောက်ကဘာလာမှာလဲဆိုတော့ခုဒါဆိုင်လာမှာနော်ခုဒါဆိုင်အဲ့ o verb ခုဒါဆိုင်ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုတော့သူ့ရဲ့သုံးပုံသုံးနည်းကညီညီကြီးကြီးနဲ့ခိုင်းတာပေါ့နော်ညီညီကြီးကြီးနဲ့ခိုင်းတာဆိုတော့ညွှန်ကြားချက်ပေးတာပေါ့နော်ဟိုကလောက်ပါဒီကလောက်ပါအဲ့လိုမျိုးညွှန်ကြားချက်ပေးတာအောင်မှာကိုကညီညီလေးနဲ့ညွှန်ကြားချင်တယ်ဆိုရင် o verb တက်မပါဘူးနော် o verb ခုဒါဆိုင်နဲ့တုံးတယ်နော်ပြီးနောက်တစ်ခုကဘာလဲဆိုဖိတ်ခေါ်တာဒီမှာထိုင်ပါဒီမှာစားပါဟိုဒီကိုလာပါအဲ့လိုမျိုးဖိတ်ခေါ်တာအောင်မှာညီညီနဲ့ဖိတ်ခေါ်ချင်တယ်ဆိုရင်ဒီဘတ်တန်ကိုသုံးလို့ရတယ်နော်အဲဆိုဥမာနဲ့ဆိုအချီတာခါတာဟာအီဒီခုဒါဆိုင်နော်ဒီဘက်ကနေဝင်မှာပေါ့ဟိုဟာအီဒီဖြစ်မယ်ပေါ့နော်ဟာအီဒီမတ်ကဝင်တာသူ့မှာရင်းစင်းနဲ့ဖိတ်ခေါ်မှာဖြစ်လို့မလို့အို့ထည့်မယ်ပြီးရင်ဟာအီဒီမတ်အဲ့တော့ must ကိုဆိုတော့အိုဟာအီဒီအနောက်ကခုဒါဆိုင်ပေါ့နော်အိုဟာအီဒီခုဒါဆိုင်နော်ဒီဘက်ကနေဝင်မှာအဲ့ဒါပါလဲဆိုဖိတ်ခေါ်တဲ့ပုံစံဖြစ်သွားတယ်နော်အဲ့တော့ဒီနံပါတ်4ပုံစံကပါလဲဆိုတော့အခုနအပေါ်နံပါတ်3တခုပဲသနာဒီ e ခတ်တဲ့အကုန်လုံးကိုနံပါတ်4 o plus ခုဒါဆိုင်နဲ့ပေါင်းလို့ရတယ်ပေါ့နော်ဒါပေမဲ့ချွင်းချက်ရှိတာတခုပဲသနာ e ခတ်တဲ့မှာမရတာနော် sorry မရတာဒီအပေါ်အီရာရှာယီမတ်ဆိုမရှိယာကာရီမတ်အိုရှာယီမတ်နော်ကောဇင်ဂျီတက်ဒါတွေအကုန်လုံးကိုခုအောက်က o plus buff ခုဒါဆိုင်နဲ့တွားလို့မရဘူးပေါ့နော် o ခုဒါစာo ခုဒါဆိုင်ခုဒါဆိုင်နဲ့ o နာစာ e ခုဒါဆိုင်နဲ့တွားလို့မရဘူးဒီထက်မှာဘယ်နှစ်ခုပဲလုပ်လို့ရလဲဆိုတော့မေရှိယာကာရီမတ်နဲ့ဂေါ်ဒန်ခုဒါဆိုင်နဲ့ဂေါ်ဒန်နီနာရီမတ်ကလုပ်လို့ရတယ်နော်ဒါပဲလေးပုံစံမေရှိယာကာရီမတ်ကိုအခုဒီဘတ်တန်ပြောင်းဝယ်ထားပါအဲ့တော့ဘယ်လိုဖြစ်သွားမလဲဆိုတော့ o မရှိအာဂါဒီနော် o မရှိအာဂါဒီခုဒါဆိုင်သုံးဆောင်ပါဆိုလို့ဖြစ်သွားတယ်အဲ့တော့သူကဘာဖြစ်သွားလဲဆိုတော့အပေါ်3ထက်တစ်ခါပို့ပြီးရင်းကြည့်သွားတယ်ဒီကနော်မရှိအာဂါဒီမတ်ရဲ့မရှိအာဂါဒီမတ်ရဲ့ပုံရင်းကြည့်တာ o မရှိအာဂါဒီခုဒါဆိုင်ဖြစ်သွားတယ်အဲ့လိုပဲ golden ni nari mas ကိုလည်းအခုဒီ level လေး pattern သုံးလို့ရတယ်သူကကြောက်ဘယ်လိုဖြစ်သွားမှာလဲဆိုတော့ golden ခုဒါဆိုင်ဖြစ်သွားတယ်ဆိုတော့အရှိက o မပါတော့ဘူးနော် golden ခုဒါဆိုင်ဖြစ်သွားတယ်အဲ့တော့ golden ခုဒါဆိုင်ဆိုအတိတ်ပြန်လဲ golden ni nari mas နဲ့အတူတူပါကြည့်ပါပေါ့နော်ရင်းကြီးနဲ့ကြည့်ခိုင်းတာညွှန်ကြားလိုက်တာညွှန်ကြားချက်ပေးတာပေါ့နော်ဒါပေမဲ့အပေါ်တခြားဟာတွေသုံးလို့မရဘူးခုဒါဆိုင်မတ်ငါဆိုင်မတ်ပြီးရင် o ရှိုင်းမတ်နော်ဒါတွေကတော့ဒီ level လေး pattern သွားသုံးလို့မရဘူးအဲ့ဒါချွင်းချက်တစ်ခုနောက်တစ်ခုကဘာလဲဆိုတော့အခုဒီကဘာလဲဆိုတော့ verb ကိုမှာစွန့်ခင်းကိုပြောင်းလာတယ်နော်နောက်တစ်ခုကဘာလဲဆိုတော့ noun နဲ့ adjective တွေကိုလည်းစွန့်ခင်းကိုပြောင်းလို့ရတယ်နော်ခုနအပေါ်အခု level လေးဒီက verb ကိုမှာစွန့်ခင်းကိုပြောင်းတဲ့ပုံစံလေးနောက်တစ်ခုက noun ရဲ့ adjective တွေရဲ့ပြီး adverb တွေဒါတွေကိုလည်းစွန့်ခင်းကိုပြောင်းလို့သူတို့စွန့်ခင်းကိုပြောင်းနေတာကလည်းတော့အရှိကနေပို့ဒါမှမဟုတ်ဘော့ထည့်ရတယ်နော်ပို့ထည့်ခဲ့သူတို့ရှိကနေအို့ထည့်ရတယ်ဒါမှမဟုတ်ဘော့ထည့်ရတယ်ဒါဆိုရင်သူကစွန့်ခင်းကိုဖြစ်သွားတယ်အဲ့တော့အိုးနဲ့ကိုနဲ့ပဲချိန်မှာဘာဟုတ်ထက်မှာလဲဆိုတော့အိုးကကြတော့
ဒီဂျပန်အတန်ထွက်လို့ခေါ်တဲ့ခွင့်ရော်မီအတန်ထွက်တွေရဲ့ရှေ့မှာအို့ထဲမှာနော်ခွင့်ရော်မီ noun လို့ခွင့်ရော်မီ adjective ခွင့်ရော်မီ adverb တွေရဲ့ရှေ့မှာအို့ထည့်ပေးရတယ်ကိုကကြပါလဲဆိုတော့တရုတ်အတန်ထွက်ဝင့်ရော်မီဝင့်ရော်မီ noun လို့ဝင့်ရော်မီ adjective လို့ဝင့်ရော်မီ adverb တွေရဲ့ရှေ့မှာဘော့ထည့်ပေးရတယ်အဲ့ဒီမှာခွင့်ရော်မီ noun တွေဆိုဘာဖြစ်မလဲဆိုတော့ဟိုမှာခုနီတို့နော်တိုင်းပြည်တို့ပြီးနာမအဲတို့ပြီးရင်ရှင်ငေါတော်နော်ဒါရရှိမယ်အဲ့ဒါတွေကြည့်လိုက်လို့ရှိရင်ဒါတွေအကုန်လုံးကခွင့်ရော်မီအတန်ထွက်တွေဒါဆိုတို့ရှိမှာယဉ်ကျေးနဲ့ကွာဆွန်ခီကိုပြောချင်တယ်ဆိုအိုရှင်ငေါတော်ဝအိုနာမအဲဝအိုခုနီဝနော်ဒါမျိုးသုံးပေးရတယ်အဲ့တော့ကိုကလူတိုင်းကပထမဆုံးစတွေ့ရထားပါလားမခင်သေးဘူးခုမှပထမဆုံးတွေ့ရမရင်းနေသေးဘူးဆိုတော့သူ့ကိုဆွန်ခီကိုပြောဆွန်ခီကိုသုံးပြီးပြောရတော့မယ်အဲ့ချိန်မှာနော်ဘယ်ကနေလာလဲဘယ်နိုင်ငံကလဲဆိုရင်ခုနီဝနန်ဒက်စကတော့သွားမလို့မရဘူးအဲ့မှာအိုခုနီဝနန်ဒက်စကဆိုပြီးအိုအနေထည့်ပေးနော်ဘာလို့လဲဆိုတော့သူကနောင်ဖြစ်တယ်နောင်ဟိုမှာခွင့်ရော်မီအတန်တက်ဖြစ်တဲ့အတွက်ကြောင့်မလို့ဒီအိုဆိုတာလေးကိုထည့်ပေးရတယ်နောက်အောက်ကကိုကကျတော့ခုနပြောသလိုပဲဘာလဲဆိုတော့ဝင့်ရော်မီအတန်တက်တွေလာမှာအဲ့တော့ဝင့်ရော်မီအတန်တက်တွေဘာရှိမလဲဆိုတော့ဥပမာလျော့ခိုးရှိမှာပေါ့နော်လျော့ခိုးဆိုခီးသွားတာအဲ့ဘယ်ကနေလာလဲဆိုတော့လျော့ဆိုတာဒီတာပိဆိုတာရှိတယ်တာပိကသူ့ရဲ့ခွင့်ရော်မီတာပိရဲ့ဝင့်ရော်မီကလျော့နော်နောက်ကခိုးကကြပါလဲဆိုတော့သူ့ရဲ့ခွင့်ရော်မီက ikimas နော် ikimas ကနေလာတယ်ဝင့်ရော်မီခိုးဒီလျော့ခိုးဆိုဝင့်ရော်မီနှစ်ခုပေါင်းထားတဲ့အတွက်ကြောင့်မလို့သူကကြအရှိရဖလာမယ်ဆိုကိုလျော့ခိုးဖြစ်မယ်နော်ကိုလျော့ခိုးလို့ပြီးရင်ရှင်းဆက်စနာဆိုတာရှိတယ်ရှင်းဆက်စနာကဘာလဲဆိုတော့နာအကြည့်တဲ့နာအကြည့်တဲ့ကိုနာအကြည့်တဲ့ကိုစံခီကိုပြောင်းခြင်းသူလည်းပဲအို့တာငေါ့ထဲနော်ရှင်းဆက်စနာကလည်းဘာလဲဆိုတော့ဝင့်ရော်မီတွေပေါင်းထားတာနော်အဲ့အတွက်ကြောင့်မလို့သူလည်းဘာဖြစ်မလဲဆိုတော့ငေါ့ရှင်းဆက်စစ်ဖြစ်မယ်နော်ပြီးရင်ဗာလဲခါစကူရှိမယ်မိသားစုအဲ့တော့ခါစကူဆိုတာလည်းဘယ်ကနေလာလဲဆိုတော့ဝင့်ရော်မီနှလုံးပေါင်းထားတာပဲနော်ခါဆိုတာဤရဲ့ဆိုခန်းကျက်နေလာတယ်ဝင့်ရော်မီနော်အနောက်ကဇုခုကလည်းဒါဝင့်ရော်မီပဲအဲ့တော့ဝင့်ရော်မီနှစ်ခုပေါင်းတာဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုဆွန်ခီကိုပြောင်းခြင်းဘာထည့်မလဲဆိုတော့ငေါ်ခါစကူလို့ဖြစ်နော်ဒီမှာအိုခါစကူအိုလျော်ဖို့အိုရှင်းဆက်စစ်တော့ဒါရောသုံးလို့မရဘူးနော်သူတို့ငေါ့ထည့်ပေးရမယ်နော်ဒါကကြပါလဲဆိုတော့နောင်နေ adjective တွေပေါ်မှာဆွန်ခီကိုပြောင်းဖို့ပြောင်းနေ49မှာပါမှာဒါလေးပဲနော်အခန်း90ကျမှပါမယ်ဆိုခန်းကျောကောလို့ဆိုတဲ့ခေးကောနောက်တစ်မျိုးလာမယ်အဲ့ဒါကိုပြန်ပြီးပြောရတယ်အခန်း49မှာပါလဲဆိုတော့ခေးကောတွေကိုသုံးမှာဖြစ်ပါတယ်နော်အခန်း49ခေးကောဆိုတဲ့အဓိပ္ပာယ်ကပါလဲဆိုရင်ရင်းကြီးကြီးနဲ့ပြောတဲ့စကားလုံးတွေနော်အဲ့ခေးကောတွေသုံးရမယ့်နေရာဘယ်နှခုရှိမလဲဆိုတော့3ခုရှိပါမယ်ပထမတစ်ခုကပါလဲဆိုတော့ကိုယ့်ရဲ့ senior တွေနော်ကိုယ့်ရဲ့အလုပ်ရဲ့လောက်ဖို့ကပြတဲ့ senior တွေကိုယ့်ထက်ရာထူးအဖြစ်ကြီးတဲ့လူတွေနောက်ပြီးအသက်ကြီးတဲ့လူတွေနော်ဂုဏ်အဖြစ်ကြီးတဲ့လူတွေဒါတွေဆိုရင်ခေးကိုသုံးပြီးပြောရမယ်ပြီးရင်ဗာလဲဆိုတော့ကိုယ့်ထက်ဒီမှာအသက်တော်ငယ်တယ်ဒါပေမဲ့လို့ကိုယ်နဲ့ပထမဦးဆုံးတွေ့တယ်ပြီးရင်ကိုယ်နဲ့လက်သိမ့်မရင်းနှီးသေးတဲ့လူတွေနော်ဒါမျိုးတွေဆိုရင်လည်းခေးကိုသုံးပြောရမယ်ပြီးရင်နံပါတ်3ကဗာလဲဆိုတော့ဆိုတိုနိုဟီတိုဆိုရင်ဆိုတိုကာဝါလူတွေဆိုရင်လည်းခေးကိုသုံးပြောပြရမယ်နော်အဲ့မှာတစ်ချက် view ဆိုင်ရမှာလူမျိုးအပြန်လဲပြောတဲ့စကားပြောမှာကိုမိသားစုဆိုရင်ကိုယ့်ထက်မှာမိသားစုတွေမှာကိုယ့်ထက်အသက်ကြီးတဲ့လူတွေပါတယ်လေနော်ကိုအဖေကိုအမေကိုအကိုအမတွေရှိမယ်ဒါပေမဲ့အဲ့ချိန်မှာဒီကိုနဲ့ဆိုင်တဲ့ကိုမိသားစုတွေကိုကုမ္ပဏီကကိုယ့်ရဲ့ senior တွေကိုသွားပြီးတော့ဒီခေးကောတော့တောင်းလို့မရဘူးနော်ဘာဖြစ်လို့လဲဆိုတော့ तू က Uchino Hito Uchikawa ကိုယ့်ဘက်ကလူတွေလို့ယူဆတာဖြစ်တဲ့အတွက်ကြောင့်မလို့အဲ့တော့နံပါတ်3အချက်မှာじゃဘယ်လူကိုပဲသုံးလို့ရမလဲဆိုတော့ Sotokawa Sotono Hito ဆိုတဲ့ဟာကိုပဲသုံးလို့ရတယ်နော်ဒီလူတွေအကြောင်းကိုပြောတဲ့အခါမှာပဲခေးကောတော့နော်ဒါလေးကချွန်ကြပါဒါကဘာလဲဆိုတော့ခေးကောသုံးပုံသုံးမျိုးဖြစ်ပါတယ်အဲ့တော့ခေးကောတွေမှာဘယ်လိုမျိုးရှိလဲဆိုတော့စွန်ခေးကောလို့ခေါ်တယ်နော်တစ်ဖက်လူကိုမြင့်ပြောတဲ့အသုံးလုံးနဲ့ရှိတယ်ပြီးရင်နောက်တစ်ခုကဘာလဲဆိုတော့ခန်းကျောကောလို့ခေါ်တယ်ကိုယ့်အကိုနှိမ့်ချပြောတာနော်အဲ့စွန်ခေးကောခန်းကျောကောကဘာလဲဆိုတော့ဒီကြီးနဲ့လေးစားမှုကိုပြတဲ့စကားလုံးတွေပဲနှစ်ခုလုံးอ่ะနော်အဲ့တစ်ဖက်လူကိုမြင့်ပြောမှလားကိုယ့်အကိုနှိမ့်ပြောမှလားဆိုတော့ကွာသွားတာနော်အခုအခန်း49ကကြာမလဲဆိုတော့စွန်ခေးကောလို့ခေါ်တယ်ကိုယ့်တစ်ဖက်လူကိုမြင့်ပြောတဲ့အသုံးလုံးကိုတင်တာဖြစ်တယ်အဲ့တော့နောက်တစ်ခုကဘာလဲဆိုတော့တိန်းနေကောတိန်းနေကောကတော့ဒါအလွယ်ဆုံးပဲနော်ဟို F5 level မှာကနေသင်ခဲ့ရတဲ့ Mars တို့ Marsan တို့ Mashta တို့ Marsan Data တို့နော်ဒါရင်းနဲ့ဆုံးတယ်ဆိုရင်လည်းဒါတိန်းနေကောအဲ့ဒါရဲ့တိန်းနေကောဆိုခုဘာလဲ
မိချီကျော်ခိုက်ဝါလို့ခေါ်တယ်ဒီနေ့စကားပြောမှာဘာရင်းနဲ့သုံးနေရလဲဆိုတော့သူလည်းပဲ N5 မှာသင်ခဲ့ရတယ်ဖူစစ်ခိနဲ့သုံးပြီးပြောနေနော်ပုံမှန်ပြောတဲ့စကားပြောကဖူစစ်ခိနဲ့ပြောတာကိုယ့်အိမ်ကကိုမိသားစုချင်းပြောတာတော့ကိုတငယ်ချင်းချင်းပြောတာအလုပ်ထက်လောက်ခေါ်ကိုင်းတိုင်းဘက်ဒီအချင်းချင်းပြောတာလို့ဆိုရင်ကြတော့ဖူစစ်ခိနဲ့သုံးပြီးပြောကြတာများတယ်နော်ဖူစစ်ခိရလည်းပဲမှာရှိတယ်ဆိုတော့ N5 ရဲ့အခန်း20မှာရှိတယ်နော်အဲ့ဒီတစ်ချက်တော့ပြင်ကြည့်ပေါ့အခုဒီဟာကဘာလဲဆိုတော့ K ပေါ့အဲ့တော့တင်းနဲ့နှစ်ကိုဝါမရဘူးပေါ့နော်အလုပ်ထက်ရောက်သွားတယ်ကို့အထက်ကဟို senior ကြီးနဲ့ပြောရတော့မယ်ကိုယ့်ရဲ့ customer ကြီးနဲ့ပြောရတော့မယ်တင်းနဲ့နှစ်မရအောင်ထားလိုက်တော့မရဘူးဆိုရင်ဒီမှာသုံးကိုသွားသုံးလို့ရတယ်နော်ဒီသုံးကအလွယ်ဆုံးပဲ key ကော်ထဲမှာသုံးအလွယ်ဆုံးပဲဘာမှပြောင်းစရာမလိုတာနော် master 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 data ဆိုတော့သုံးလိုက်အောင်ဒါပေမဲ့တင်းနဲ့နှစ်ဟိုမမှန်ကန်သုံးတိုင်တော့ဒါအကောင့်ဆုံးပေါ့နော်အလုပ်ထက်မှာစွန့် key ကော်နဲ့ခန်းကျော်ကိုမမှန်ကန်သုံးတဲ့လူက impression ကောင်းတယ်စွန့် key ကကြတော့ဘာရှိမလဲဆိုတော့ verb ရဲ့ noun ရဲ့ adjective adverb ရဲ့အကုန်လုံးကိုစွန့် key ကိုပြောင်းလို့ရတယ်နော်ပထမအဆုံးကဘာလဲဆိုတော့ verb အဲ့တော့ verb ကိုပြောင်းနေကြဘယ်နှမျိုးရှိမလဲဆိုတော့သူက3မျိုးရှိမယ်နော်ပထမဆုံးတစ်ခုစွန့် key ကဘာလဲဆိုတော့ ukemi key ပြောင်းထားတဲ့ verb နော် ukemi key ပြောင်းထားတဲ့ verb ကလည်းသူ့ကိုမြင်လို့ရှိရင်ဒါ order စွန့် key ကပါလားဆိုတော့သိရမယ်အဲ့တော့ ukemi key ပြောင်းထားတဲ့ verb ကိုမြင်လို့ရှိရင်ဒီ passive voice ဆိုခံရတဲ့အနေနဲ့သုံးတာလား K ကိုအနေနဲ့သုံးတာလားဆိုတော့ဘာကိုကြည့်ခွဲမလဲဆိုတော့ subject ကိုကြည့်ခွဲပေါ့နော်အရှိကပြုလုပ်တဲ့လူကြည့်ခွဲပြုလုပ်တဲ့လူကခုနအပေါ် senior တို့နော်အထက်လူကြီးတထေးတို့ပြီးရင်အသက်ကြီးရဲ့လူတွေဘုံကြီးရဲ့လူတွေဆိုတော့ okay မိကြီးဘက်ပါရင်မဲ့လို့သူကဒါစွန့် K ကိုအနေနဲ့သုံးထားတာပါလားနော်အဲ့လိုမျိုး subject ကကိုယ့်အကြောင်းကိုပြောနေရဲလို့နော်အာနာတာနဲ့သူများအကြောင်းလို့ပြီးရင်ဗာလဲကိုယ်တငယ်ချင်းတွေအကြောင်းလို့နော်အဲ့လိုမျိုးတစ်ခုခုလာရဲဆိုရင်ကြတော့ okay မိကြီးဘက်ကိုမြင်လို့ရှိရင်ဒါခံရတဲ့လူအနေနဲ့ခံရတဲ့ verb အနေနဲ့သုံးထားတာပါလားနော် subject ကိုကြည့်ပြီးတော့မှခွဲရတယ်နောက် verb ကိုနောက်တစ်မျိုးပြောင်းလို့ရတာပါလဲဆိုတော့ verb ကို must ဖြုတ်အရှိကနေ would ထည့်ပြီးအနောက်ကကြပါထည့်မှာလဲဆိုတော့ need နာဒီ must ပေါင်းလိုက်ဒါဆိုလဲစွန့် key ကိုဖြစ်သွားတယ်ဒါပေမဲ့သူ့မှာချင်းချက်ရှိရပါလဲဆိုတော့ group 3 verb ဒီ must ရဲ့ရှိမှာဟိတာကနာအတန်တစ်လုံးပဲရှိရ verb တွေဆိုရင်တော့ဒီ pattern ကိုသုံးလို့မရဘူးနော်ဒါလေးကကျတော့ချင်းချက်နောက်နံပါတ်3 K ကိုစွန့် K ကိုနံပါတ်ပြပါလဲဆိုတော့ document ဤခတာလို့ခေါ်တဲ့ဟာပါနော်document ဤခတာတွေကတော့ဘာလဲဆိုတော့အလွတ်ကျရတယ်နော်ဒီမှာလည်းချင်းချက်ရှိရပါလဲဆိုတော့nasayimas kudasayimas irashayimas အဲ့ verb 3ခုကတခြား grammar ဖောင်ပြောင်းနေလို့ရှိရင် what ဖြစ်သွားမယ်နေရာမှာဘာဖြစ်မလဲဆိုတော့ what မဖြစ်ဘဲနဲ့ ra ဖြစ်သွားတယ်နော်ဒါလေးကချင်းချက်ဖြစ်သွားတယ်နံပါတ်4ကဘာလဲဆိုတော့ခုနအပေါ် verb ပေါ်မှာ verb စွန့် K ကို verb တွေကိုနောက်မှာခုတာဆိုင်ပေါင်းတာနော်စွန့် K ကို verb တွေကိုခုတာဆိုင်ပေါင်းလို့ရှိရင်သူ့ရဲ့အတိတ်ကဘာလဲဆိုတော့ယဉ်ကျေးနဲ့ညွှန်ကြားချက်ပေးတာဒါမှမဟုတ်ယဉ်ကျေးနဲ့ဖိတ်ခေါ်တာဆိုတဲ့ပုံစံဖြစ်သွားတယ်အဲ့တော့သူလည်းပဲချင်းချင်းရှိရပါလဲဆိုတော့အပေါ်တစ်ခုပဲစွန့်နဲ့ e ခတာ verb တွေကြလို့ရှိရင်တော့ဒီနံပါတ်4ပုံစံတော့သုံးလို့မရဘူးဒါမဲ့ဒီမေရှိယာကာရီမတ်ရဲ့နော်ဂေါ်ဒန်ဒီနာရီမတ်ရဲ့မှာတော့သုံးလို့ရတယ်နော်ဟိုမေရှိယာကာရီခုတာဆိုင်ဂေါ်ဒန်ခုတာဆိုင်ဆိုတော့သုံးလို့ရပါတယ်ဒါကျတော့ verb ကိုပြောင်းတာပေါ့အဲ့တော့က noun ရဲ့ adjective adverb ရဲ့အဲ့တော့ noun adjective adverb ကိုလည်းစွန့် key ကိုပြောင်းလို့ရတယ်သူတို့ပြောင်းချင်ကြပါလဲဆိုတော့ o ဒါမှမဟုတ် got ထည့်ရတယ်